အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဗီဒီယိုမှာကျတော့ဒီ net တဲ့ corner back ပေါ့နော် net တဲ့ corner back ကိုဘယ်လိုကြည့်ရလဲဆိုတော့အရင်တစ်ခေါက်နဲ့တော့မတူတော့ဘူးသူကကျတော့ဒီတစ်ခေါက်မှာမွေးတက်ပရိတ်တွေလည်းမပါတော့ဘူးပြီးတော့တဲ့ခါကျလို့ရှင်နာမည်ရလည်းအစင်းလိုက်မဟုတ်တော့ဘူးပေါ့နော်အဲ့ဒါဆိုလို့ရှင်ဘယ်လိုကြည့်ရလဲဆိုတဲ့ဟာလွေအရင်လွေတွေပေါ့နော်ဒီ corner back ကြည့်တဲ့ဟာကဒီ Facebook မှာကျတော့ net တဲ့ center ရန်ကုန် page လို့ပြီးတော့ခြာကြည့်လိုက်အဲ့ဒါ net တဲ့ ဆောင်မွေးကျင်းပပေးနေတဲ့ official page ပေါ့နော်အဲ့ဒီ page မှာသူက corner back တွေကြီးညာထားတယ်ကျွန်တော်ကိုယ်တိုင်လည်းဒီ Viber ထဲမှာ link တွေထည့်ပေးထားတယ်ပေါ့နော်တချို့ကလေးတွေကကျတော့အဲ့ link နေရာနေသွားတာမသွားတတ်ဘူးဆိုလို့ရှိရင် link မလိုက်တတ်ဘူးဆိုလဲ Facebook သုံးတယ်မလား Facebook မှာ net တဲ့ center ရန်ကုန် page ဆိုပြီးတော့ခြာပါခြာပြီးတော့တဲ့အခါကျလို့ရှိရင်ဒီမှာ level လိုက်ဖွဲ့ပြထားတယ်ဒီမှာဆိုလို့ရှိရင် N5 ပေါ့နော်ဒီမှာ N4 ဒီမှာ N4 N3 N2 N1 ပြီးတော့တဲ့အခါကျလဲသူကဒီမှာစာမွေးတိတ်ကလည်းထည့်ပေးထားတယ်နော်14ရက်6လပိုင်း2026ပြည့်မဲ့စာမွေးပွဲအတွက်ဆိုပြီးတော့သူတို့ကြီးညာပြီးထားတာပေါ့နော်ရိုးစရာအကြောင်းမရှိပါဘူးအဲ့တော့ဘယ်လိုကြည့်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ Viber ထဲမှာကျွန်တော်ဒီစာကြီးချပေးထားတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်သူကဘာလို့ပြောချင်တာလဲဆိုလို့ရှိရင် registration number ကိုကြည့်ရမှာပါဒါကတော့မဖြစ်မနေကြည့်ရတော့မယ်အပိုင်းပေါ့နော်နောက်များမှာလည်းကြည့်ရမှာပါဆိုတော့တခါလေးဒီဗီဒီယိုထဲမှာကြည့်ပြီးတော့ကြည့်ထားလိုက်ပါနော်ဥပမာကျွန်တော်ဒီမှာအာကာကျော်ပေါ့နော် level 66ကအာကာကျော်ဆိုလို့ရှိရင် N5 ကိုမှသူရ registration number က653လုံးနဲ့1425ပေါ့နော်653လုံး1425ဒီ registration number နဲ့တွားချမှာဒါလည်းကျွန်တော်တို့ကဖုန်းနံပါတ်ကိုမြင်ရမှာပါအာကာကျော် N5 653လုံး1425မှတ်ထားမယ်နော်653လုံး1425ကိုမှတ်ထားမယ်နော်သူက N5 ထဲမှာအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ခုနဘက်ကိုဘယ်လိုရှာမလဲဆိုလို့ရှိရင်ဒီမှာ N2 ပေါ့နော် N3 N4 N5 အဲ့ဒါဆိုလို့ရှိရင် N5 ပတ်ဝိုင်းလာပြီဒီမှာဆိုလို့ရှိရင်သူရဲ့ registration number က3031ကနေစတာမဟုတ်ဘူးလားကျွန်တော်တို့ရှာရမယ့် number ကကြတော့ဒီမှာအာကာကျော်က1425မှာစရမှာအဲ့ဒါဆိုလို့ရှိရင်ဒီပတ်ဝိုင်းထဲမှာမဖြစ်နိုင်တော့ကျွန်တော်ပတူးထဲမှာသွားရှာကြည့်မယ်ပတူးထဲမှာသွားရှာမယ်ဆိုလို့ရှိရင်မှာ653လုံး1332เนาะအဲ့ဒါဆို1425ကိုကျွန်တော်သွားရှာမယ်1425ဒီမှာဆို1423 1422ဒါမျိုးလေးပေါ့နော်ဒီမှာဆိုလို့ရှိရင်653လုံး1425ကျွန်တော်တို့ registration number တွေ့ပြီနော်တွေ့ပြီဆိုလို့ရှိရင်ကျွန်တော်တို့ registration number မှာအာကာကျော်မှန်လားမှန်ပြီနော်ဒီမှာကြည့်လိုက်မယ်ကျွန်တော်တို့ ARK က KYAW ကျော်အာကာကျော် M5 ကိုမှ653လုံး1425ဆိုပြီးတော့ပါတယ်နော်1425ဆိုပါတယ်653လုံး1425ဒီမှာကြလဲ653လုံး1425ဒီမှာနော်653လုံး1425တွေ့ရနော် registration number ကအစင်းလိုက်ရှိပါတယ်အဲကြောင့်မလို့ registration number နဲ့ရှားရမယ်လို့ပြောချင်တာပေါ့နော်အဓိကကတော့လေ653လုံး1425ပြီးအာကာကျော်ဒီမှာသူ့ရဲ့9ဘက်ရှိပါတယ်ဒီ9ဘက်14လုံးကတော့မဖြစ်မနေမှတ်တာနော်သူကဘယ်မှာဆောင်းပွဲဖြစ်ရမလဲဆိုရင် P931 ရန်ကုန် University ဒါဆိုလို့ရှိရင်ရန်ကုန် main ထဲမှာP ဆိုတဲ့အဆောင်မှာ931ဆိုတဲ့အခန်းထဲမှာသွားပြီးတော့ဆောင်းပွဲဖြစ်ရမယ်ပေါ့နော်အဲ့ဒီဟာလေးကိုစာရွက်ကလေးနဲ့မှတ်သွားလဲရတယ်ပေါ့နော်ကိုယ့်အကူမိမှာဆိုလို့ရှိရင်ပေါ့နော်အဲ့ခုနဘက်ရှာတာအဲ့လိုရှာပြီးပါဒီမှာကိုယ့်ရဲ့ registration number က6531425အာကာကျော်ဆိုလို့ရှိရင်ဒီမှာလဲကျွန်တော်တို့ပေးထားတဲ့စာရွက်ထဲမှာလဲအာကာကျော်653လုံး1425ဆိုပြီးတော့အသိစိတ်ကလေးပါတယ်ပေါ့နော်အဲကြောင့်မို့စာကျွန်တော်တို့ဒီ group ထဲမှာကြီးညာပေးတဲ့ဟာလေးတွေအသိစိတ်ကလေးလိုက်ဖတ်ပြီးပါကိုကဟိုရောက်တဲ့နေရာနေပြီးတော့ home line နဲ့သွားလို့ဆိုလို့ရှိရင်ဘာကိုပြောချင်နေရလဲကိုယ့်ရဲ့ content ကိုဘယ်လိုရှာမလဲမသိနိုင်တော့ဘူးလေနော်ကျွန်တော် group ထဲမှာကြီးညာပေးရလဲမြန်မာလိုလေးပဲတခြားလေးရေးပြီးတော့ကြီးညာပေးထားတာဖြစ်တဲ့အတွက်စာလေးတော့ဖတ်ဖို့တော့တိုက်တွန်းချင်ပါတယ်စာလေးတွေတခြားဖတ်ပြီးတော့မှကြည့်ပေးပါပေါ့နော်ဒီမှာဆိုလို့ရှိရင်အာကာကျော် N5 ထဲမှာ653လုံး1425ကျွန်တော်တို့ဝင်ချာလဲဒီမှာ N5 ဟုတ်တယ်နော်14ရက်6လ2026နေ့စာမွေးဖြစ်ရမယ့်နေ့ပေါ့နော်အဲ့စာမွေးဖြစ်ရမယ့်နေ့မှာကိုယ့်ရဲ့ registration number ဖြစ်တဲ့653လုံး1425ဖြစ်တဲ့ဒီ registration number မှာကိုယ့်ရဲ့နာမည်မှန်လားကြည့်လိုက်ဒီမှာဆိုလို့ရှိရင်မှန်ပြီနော်ဒါဆိုလို့ရှိရင်ဒီအနီအောင်စလုံးလေးတွေကဒီကနန်း14ခုကကြတော့အဲ့ဒါကိုယ့်ရဲ့ခုံနံပါတ်ဖြည့်စွမ်းမယ့်နေရာ P931 ရန်ကုန် University ဒါမျိုးလေးတွေဖွဲ့ထားတယ်ပေါ့နော်ပြီးတော့တဲ့ခါကျလို့ရှိရင်ဒီ page ထဲမှာဘာကြီးထပ်ရှိသေးလဲဆိုလို့ရှိရင်ကိုရီးယားဘယ်ချိန်ဖြစ်ရမှာလဲဆိုလို့ရှိရင်လည်းသူတို့ဒီမှာပညာတိပေးထားရပေါ့နော် N3 ရယ် N5 ရယ်ဆိုလို့ရှိရင်မနေ့8နာရီကျောင်းရောက်လာမယ်9နာရီကနေ12နာရီတွင်စာမွေးဖြစ်မှာ N1 N2 N4 ဆိုလို့ရှိရင်နေ့လယ်ကျောင်း12နာရီရောက်လာမယ်စာမွေးဖြစ်တာတော့10နာရီကနေ4နာရီတွင်ဖြစ်လိမ့်မယ်ပေါ့နော်အဲ့ဟာလေးတွေဟိုတေချာလေးလိုက်ပြီးတော့မှတ်ပါလို့ဒီရောက်ကဟာတွေကိုကမကြည့်တတ်ဘူးဆိုလို့ရှိရင်လည်းဘာမှဖြစ်သေးဘူးပေါ့နော်စွန်းကဟာလေးကြည့်ပြီးတော့မှတ်သွားတယ်ဆိုရင်တော့မှဟိုစာမွေးဖြစ်ရမယ်ကြောင်းရောက်တဲ့အခါကျရင်လုံခြုံရေးတွေရှိတယ်ဆရာဆရာမတွေရှိတယ်မသိတာရှိလို့ရှိရင်ကျမဘယ်လိုသွားရမလဲဘယ်လိုလုပ်ရမလဲသူတို့မိလိုက်ရင်တော့မှရတယ်ပေါ့နော်ဆိုတော့ခုနဘက်ကြည့်တတ်မယ်လို့ယုံကြည်ပါတယ်ခင်ဗျာကျေးဇူးပါ